မင်္ဂလာပါခင်ဗျာ ARI ကအပတ်စဉ်တင်ဆက်နေတဲ့ Dateline ARI အစီအစဉ်ပါ2018ခုနှစ်နှစ်သစ်နဲ့တပြိုင်တည်း NLD အစိုးရကနေပြီးတော့သူ့ရဲ့ဝန်ကြီးဌာနအချို့ရဲ့ဝန်ကြီးတွေကိုစတင်ပြောင်းလဲမှုတွေပြုလုပ်နေပါတယ်ဒီပုံမှာအခြေခံပြီးသုံးသပ်ရမယ်ဆိုရင်တော့စွမ်းဆောင်မှုအားနည်းတဲ့ဝန်ကြီးတွေကိုစွမ်းဆောင်မှုတကယ်လုပ်နိုင်မဲ့လူဝင်ကြီးတွေနဲ့အစားထိုးဖို့ရည်ရွယ်တယ်ဆိုတာကိုကျွန်တော်တို့သုံးသပ်လို့ရပါတယ်။အခုလက်ရှိအထိဆိုလဲဝင်ကြီး2ယောက်3ယောက်ကိုပြောင်းလဲပြီးတော့နောက်ထပ်ပြီးတော့ဝင်ကြီးတချို့ကိုလည်းပြောင်းလဲမယ်ဆိုတော့သတင်းတွေကျွန်တော်တို့ရရှိနေပါတယ်။ဆိုတော့အဲ့ဒီနေရာမှာ NLD အစိုးရအနေနဲ့တကယ်ကိုလူမှန်နေရာမှန်ဝင်ကြီးတွေကိုခန့်နိုင်မလား။ရှေ့လာမဲ့နှစ်တွေမှာဘယ်လောက်ထိ NLD အစိုးရကစွမ်းဆောင်နိုင်မလဲဆိုတာကိုကျွန်တော်ဖိတ်ကြားထားတဲ့ဧည့်သည်တွေဖြစ်တဲ့မြန်မာပြည်နိုင်ငံရေးကိုပုံမှန်လေ့လာသုံးသပ်နေတဲ့ဒေါက်တာရံမျိုးသိန်းနောက်ထပ်တစ်ခုကတော့ကျွန်တော်တို့ ARI ဝိုင်းတော်သားဖြစ်တဲ့ ARI ပထမပိုင်းအက်ဒီတာကိုရဲနေကကျွန်တော်တို့အတူဝင်ရောက်ဆွေးနွေးမှာဖြစ်ပါတယ်ကျွန်တော်ကကြော်ဆောင်မှုပါဆိုအခုချိန်ထိဆိုရင်တော့အဲ့ဒါ ARI ဟိုတိုင်းနဲ့ပြည်နယ်ဝန်ကြီးတွေစပြောင်းနေတာတွေ့ရတဲ့ ARI တိုင်းဒေသကဝန်ကြီးချုပ်ဆိုရင်ဟဲ့လားနားပြလိုက်ပြီနောက်ပြီးတော့အမနေရတင်ပဲပဲဆောက်လုပ်ဝင်ကြီးဌာနနဲ့လျက်စစ်ဝင်ကြီးဌာနဥဝင်ခိုင်ကိုလျက်စစ်နဲ့ဆိုင်ဝင်ကြီးအဖြစ်ကြောင်းနဲ့တာဝန်ပေးတယ်နောက်ပြီးတော့ပြန်ကြိုင်းဝင်ကြီးမှဆိုလဲအဲဌာနမှဆိုလဲဒုတိယဝင်ကြီးအဖြစ်ဟာလာအာဒီမြန်မာ press council ကအဓိဥက္ကဋ္ဌပေါ့နော်အဲဥအောင်လာထွန်းကိုအဲခန့်အပ်လိုက်တာတွေ့ရတယ်ဆက်လာမဲ့သဘောတွေလည်းရှိတယ်ဆိုကျွန်တော်ကနေပြတဲ့အချိန်မှာ NLD ကလူမှန်နေရာမှန်နေပြီးခဲ့တဲ့နှစ်နှစ်ကမရခဲ့တဲ့သဘောကိုတွေ့ရတယ်လူတွေဝင်ကြီးတွေကတော့အရေးချင်းရှိနိုင်တယ်သို့ပေမဲ့လည်းပဲစွမ်းဆောင်ရတော့မပြနိုင်ဘူးထင်တယ်ဆိုတော့အခြေမပေါ်ဘူးပေါ့နော်ကွယ်မသိဒီပြောင်းလဲမှုကိုဘယ်လိုသုံးသပ်လို့ရလဲကောင်းတဲ့သဘောလားနောက်ပြီးတော့ဘာမျောနေလဲမျိုးသားဒီမိုကရေစီဖွဲ့ချုပ်အစိုးရရဲ့ပေါ့လေနှစ်နှစ်သက်တမ်းအတွင်းမှာဒါခုနကကိုကျော်စွာမျိုးမိုးပြောသလိုပဲဒါစွမ်းဆောင်ရေးဘိုင်းနဲ့ပတ်သက်ပြီးတော့နော်ဟိုအားနည်းချက်တွေတော်တော်လေးရှိခဲ့တယ်အဲ့ဒီအတွက်ကြောင့်မလို့ဟလာနှစ်နှစ်သက်တမ်းကိုပြန်သုံးသပ်ရင်ဟိုစာမူးပွဲမအောင်ဘူးအဲ့တော့တကယ်တမ်းကတော့ပြည်သူလူထုကတိတ်ပြီးတော့မြင့်မြင့်မာမာမှန်းတာမဟုတ်ဘူး။တဘောကတချို့ကပြောတာရှိတယ်။အခုရေတွင်တူအခုရေကြီးတောက်လို့ရပါမလားဆို။ဟိုပြည်သူလူထုကနော်သူတို့အနိုင်ဆုံးမျှော်မှန်းထားတဲ့မျှော်မှန်းချက်တွေကိုတောင်မှနော်ဒီလက်ရှိအစိုးရအနေနဲ့ဖြည့်ဆည်းပေးနိုင်တဲ့အပိုင်းမှာအားနည်းချက်တွေအများကြီးရှိတာကိုတွေ့ရတယ်။အဲ့ဒါဟာကျွန်တော်အမြင်အားဖြင့်နော်လူပုဂ္ဂိုလ်တိုင်းဘိုင်းမှာလည်းပဲပြဿနာရှိတယ်။လူပုဂ္ဂိုလ်ရဲ့ဆွမ်းဆောင်ရည်ပေါ့နော်အဲ့ဒီအပိုင်းမှာလည်းပြဿနာရှိတယ်။နောက်တစ်ခုကအဲ့ဒီပို့အရေးကြီးတာကအစိုးရရဲ့နော်မူဝါဒပိုင်းလမ်းစဉ်ပိုင်းလုပ်ငန်းစဉ်ပိုင်းအဲ့ဒါတွေကိုလည်းမဖြစ်မနေပြန်သုံးသပ်ဖို့လိုအပ်တယ်လို့မြင်တယ်။နောက်တစ်ခုကတော့အစိုးရထဲမှာဟလာဘိုးချုပ်ကင်မှုဘိုးဦးစီးတဲ့ပုံစံနောက်ကျိုးနေစနစ်တော်တော်မြင့်မြင့်မာမာရှိနေတာ။ဒါတွေကိုပြန်သုံးသပ်ပြီးတော့စနစ်တကျအလင်းအမြန်ပေါ့လေနော်ဖြေရော့နိုင်မယ်ဆိုရင်ကျွန်တော်တို့လာမယ့်နှစ်နှစ်သုံးနှစ်အတွင်းမှာပြည်သူလူထုထမ်းပိုးထားတဲ့ဝင်တော့ဝင်ပိုးကိုအတန်အသင့်လျှော့ချလာနိုင်မယ်လို့မြင်တယ်။အဲ့ဒီလိုမဟုတ်ဘဲနဲ့ဟလာအခုနှစ်နှစ်တတန်းမှာလူပဲလဲတယ်မူကတော့အရင်အတိုင်းပဲလှုပ်ထုံးလုံးလေးတည်းကတော့အရင်အတိုင်းပဲအရင်ပုံစံတိုင်းသွားနေမယ်ဆိုရင်တော့နောက်နှစ်နှစ်နဲ့သုံးနှစ်အတွင်းမှာကျွန်တော်တို့တည်တာမြင်တာတဲ့အပြောင်းလဲတွေကိုမြင်လာရဖို့တနည်းအားဖြင့်တော့ကျွန်တော်တို့ပြည်သူလူထုနော်ဆင်းရဲဒွင်းထဲမှာနေနေတဲ့ပြည်သူလူထုအများစုထမ်းပို့ထားရတဲ့ဝင်တော့ဝင်ဖို့ချော့ချနိုင်ဖို့အလားလာနည်းတယ်လို့ကျွန်တော်ကတော့အဲ့လိုသုံးသပ်တယ်ကွမ်းနေခုနဟိုကိုကိုရမသိလည်းပြောတယ်ဟိုဟိုတစ်ချက်ကဒီဆိုးရအနေနဲ့အပေါ်မှာလည်းပြည်သူကမျောလင့်ချက်အများကြီးတော့မထားဘူးပေါ့ဒါပေမဲ့လည်းပြီးခဲ့တဲ့နှစ်နှစ်မှာတော့စီးပွားရေးကိစ္စမှာဆိုလဲအဲစီးပွားရေးသမားတွေရောနောက်ပြည်သူလူထုအားလုံးကလည်းစီးပွားရေးချက်ချုံကြနေတယ်တောက်လျှောက်ကြနေတယ်ဆိုတဲ့ဟာကိုခဏခဏပြောကြတယ်ပေါ့နော်ဆိုတော့အဲဝန်ကြီးဌာနရဲ့ဒီဝန်ကြီးပြောင်းလဲတွေဘယ်လိုရှိမလဲတော့မသိဘူးဒါပေမဲ့ဝန်ကြီးရောဘယ်လိုသုံးသပ်လို့ရလဲဒီအပေါ်မှာတကယ်ကိုဟာလာလူမှန်နေရာမှန်ဖြစ်လာပြီဆိုရင်ရောခုနပြောတဲ့ကိုရံမိုးစင်းပြောတဲ့ဟာလာမူဝါဒရောပြောင်းဖို့လို့မလားနံပါတ်၁ကပြောချင်တာကအစိုးရရဲ့ဟလာဟိုခုနကဂရီကဝတ်တွေနဲ့ဟိုဖြည့်စွမ်းဖို့အတွက်ကို policy ဘယ်လိုသွားမလဲဆိုတဲ့ policy မရှင်းဘူးပေါ့ဗျာတခုကတော့ရှင်းတယ်ဟလာနိုင်ငံရေးဘက်မှာတော့ခုနကငင်းငင်းရေးဟလာဟိုအဲ့လိုမျိုးအပြစ်ခတ်ရစိတ်ဒီဟာကတော့နံပါတ်၁ထားပြီးတော့လုပ်နေရတဲ့ဥစ္စာပေါ့ဗျာဒါပေမဲ့အဲ့ဒါနဲ့တပြိုင်နက်တည်းအဲ့ဒါကိုပဲဟိုဇောင်းပြီးတဲ့အခါမှာကြာတော့စီးဝါးရေးပြုတ်ရင်ပြောင်းလဲမှုကမလိုက်လာနိုင်တဲ့အခါမှာစီးဝါးရေးသမားတွေနဲ့ခုနကဒီစားသုံးသူလူလူကတဖြည်းဖြည်းနဲ့ pressure ပေးလာတယ်
အခုအဲ့ဒါကိုအခုပြောင်းနေဆိုတဲ့ဥစ္စာကလည်းကျွန်တော်ထင်တယ်သိပ်မကြသေးဘူးပေါ့ဟာလားဒီစီးပွားရေးကျဆင်းမှုပေါ့နော်စီးပွားရေးကျဆင်းမှုကိုဖြစ်နေတဲ့အတွက်ကြောင့်မျိုးသားစီမံကိန်းနဲ့ဟာလားခုနကဟိုဗန္နာကြီးဒူးအင်ဂျီဆိုပြီးတော့ဥစ္စာကိုခန့်လိုက်တဲ့အဲဒီကတော့ကျွန်တော်ထင်တာအဲ့ဒါပထမဟိုကက်ဘိနက်ဟိုပါပေါ့ဟိုပြောင်းနေဥစ္စာအစအခုကတော့အဲ့လိုမျိုးဟိုအဲ့နောက်ကိုဟိုထပ်ပြီးတော့အချိန်မြင့်ကျင်တဲ့ဟာလားဒုတိယခြေလှမ်းလို့ပြောလို့ရတာပေါ့ဗျာဆိုတော့ဒီအစိုးရဝင်ကြီးဌာနတွေကိုတာဝန်ယူမဲ့ဝင်ကြီးတွေခန့်အပ်တဲ့အခါမှာအကန့်အသတ်တွေရှိနေတာကိုလည်းကျွန်တော်မြင်နေဗျာအဲ့ဒါကတော့ခုနကဒီအစိုးရစပြီးတော့ဟာလားဖွဲ့ကလေးကဟာလားဝင်ကြီးဌာနတွေပေါင်းစည်းတာတွေလုပ်တယ်ဘတ်ဂျက်လျှော့တာတွေလုပ်တယ်ဟာလားအဲ့ကြတော့ဟိုအခုနောက်ထပ်မနိုင်မနှင်းဖြစ်လာတဲ့အခါမှာကျတော့ဝင်ကြီးတွေကိုဟိုထပ်ပြီးတော့အကူအညီပို့ဆိုပြီးသူဝင်ကြီးတွေခန့်နေကာလာပေါ့ဗျာဒါမဲ့ပြဿနာကဘာလဲဆိုတဲ့အခါမှာကျဝင်ကြီးတွေရွေးချယ်တဲ့အခါမှာဟာလားရွေးချယ်တဲ့ဒူတွေအကုန်လုံးကဒီအစိုးရရန်တရာဟောင်းထဲမှာဟိုအတွေ့အကြုံတွေဟာလားဖြတ်တန်းလာခဲ့တယ်လူဟောင်းတွေကိုပဲပြန်ဆွဲထုတ်ရတဲ့အခြေအနေဖြစ်တဲ့အခါမှာကျတော့ခုနကမရှင်းလင်းတဲ့နိုင်ငံရေးအဲ policy ကိုခုနကဒီအစိုးရဝန်ထမ်းဟောင်းတွေနဲ့ပြန်ပြီးတော့ဆက်ပြီးတော့ဟိုအရင်နှစ်ကိုလိုပဲစကမ်းသွားနိုင်အောင်မလားဆိုတဲ့တန်တရားပေါ့ကျွန်တော်မှတော့အဲ့လိုမျိုးရှိနေတယ်ကိုရံမျိုးသိန်းဟိုဟာပေါ့ဝင်းချန်နာအစိုးရပေါ့နော်အစိုးရဆိုနိုင်ငံတကာမှာဆိုလဲအဲဒီ government တစ်ခုကိုပြောမယ်ဆိုရင်ဘလောက်ဒီ young ဖြစ်လဲပေါ့ဘလောက်ဒီငယ်ရွယ်လဲပေါ့ young government ပေါ့အဲအစိုးရတစ်ခုရဲ့စွမ်းဆောင်မှုဆိုတာလဲဒီအစိုးရရဲ့အဲ young ဖြစ်တာနုနယ်ပြိုမြင့်တာပြောတာဆိုလိုချင်တာကတော့အရန်အတွေ့အကြုံရှိတယ်ဆိုရင်လည်းအရန်ဟိုလူကြီးတွေဖြစ်သွားပြီဆိုရင် decision making မှာနှေးတာတွေမဆောင်ရွက်နိုင်တာတွေကျန်းမာရေးကြောင့်ဖြစ်စီအမျိုးမျိုးကြောင့်ဖြစ်စီဖြစ်ရှိတယ်ဆိုတော့ကျွန်တော်တို့ဒီ energy အစိုးရမှာအဲ့လိုလက္ခဏာမျိုးတွေတော့အနည်းငယ်များတွေ့ရတာရှိတယ်ဘယ်လိုသုံးသပ်မိလဲကျွန်တော်မြင်တာတော့ဟို2016မှာပထမဆုံးအစိုးရစဖွဲ့တဲ့အချိန်မှာဟိုကအစိုးရရဲ့ဟိုပြန်များအသက်ပေါ့ဗျာကျွန်တော်မှတ်မိသလောက်က66လောက်ဖြစ်နေနော်ဒါပေမဲ့နောက်ပိုင်းဝင်ကြီးဟိုကျွန်တော်တို့အသက်ငယ်တဲ့ဝင်ကြီးတွေထပ်ပြီးတော့ခန့်တဲ့အခါမှာဒါပေမဲ့လည်းဒီပြည်မြတ်တဒန်းက63 64လောက်မှာပဲဖြစ်နေတယ်။အဲ့ဒီမှာလည်းဘာသွားတွေ့လဲဆိုတော့ကျွန်တော်လူငယ်တွေအတွက်ပေါ့လေနော်ဟိုနေရာမရှိတယ်လို့ဖြစ်တယ်။အဲ့တော့တကယ်တမ်းပြောမယ်ဆိုရင်ဟလာကျွန်တော်တို့တိုင်းပြည်ဟာနော်အာဏာရှင်စနစ်အောက်မှာနှစ်ဆယ်စုနှစ်ပေါင်းများစွာနေခဲ့ရတယ်။အဲ့အတွက်ကြောင့်မလို့မျိုးဆက်လိုက်ပေါ့ဗျာနိုင်ငံရေးမှာအဆက်ပြတ်တောက်မှုတွေကိုကြုံခဲ့ရတယ်။မျိုးဆက်ပြတ်တောက်မှုတွေ။အဲ့ဒီအခါကျတော့လက်ရှိဟလာဒီမိုကရေစီအစိုးရလက်ထက်မှာဒီမျိုးဆက်အလိုက်เนาะကျွန်တော်တို့ပြန်ပြီးတော့တိဆောက်ဖို့လိုအပ်တယ်เนาะအဲ့ဒီလိုပဲအစိုးရဘိုင်းမှာရောလွှတ်တော်ဘိုင်းမှာရောကျွန်တော်တို့မျိုးဆက်အလိုက်ဟလာနေရာပေးမှုတွေเนาะနောက်အခွင့်အရေးပေးမှုတွေကိုလုပ်ဖို့လိုအပ်တယ်လို့မြင်တယ်ဥပမာဒီလက်ရှိခန့်နဲ့ကျွန်တော်တို့ဝင်ကြီးတွေဆိုရင်ဒါအများစုကအတွေ့အကြုံရှိတဲ့ပုံကိုယ်တွေအခုနကကိုရန်နီပြောသလိုပဲကျွန်တော်တို့အရင်အစိုးရရန်တရားထဲမှာရောဟလာအလုပ်လုပ်ခဲ့တဲ့ဟလာရှင်းပြောဟိုဟိုအစိုးရအရာရှိဟောင်းတယ်အဲ့တော့လည်းပဲသူတို့ရဲ့အသက်အရွယ်တွေကအကြီးနေတယ်။အဲ့ဒီအခါကျတော့ဟုတ်လားဒီအစိုးရဟာအသက်ကြီးပိုင်းအစိုးရလို့ဖြစ်နေတယ်။အဲ့တစ်ဖက်ကပြန်စင်းစားတဲ့အခါကျတော့ကျွန်တော်တို့အနေနဲ့အဲ့ဒါကိုပေါ့လေ။ဥပမာဒီလိုအသက်အရွယ်ကြီးပြီးတော့အတွေ့အကြုံရှိတဲ့ပုံကိုယ်တွေကိုဟုတ်လားဝင်ကြီးဌာနတွေမှာအစိုးရမှာဟုတ်လားအကြံပေးပုံကိုယ်တွေဖြစ်နေစုစည်းမယ်ဆိုရင်မဖြစ်နိုင်ဘူးလား။အဲ့ဒီနေရာမှာဟုတ်လားဝင်ကြီးနေရာမှာကျွန်တော်တို့ဟုတ်လားအသက်50ကျော်တွေဟုတ်လားနောက်ပြီးတော့နိုင်ငံကြီးအားအကောင်းတဲ့ပုံကိုယ်တွေဒါတွေကိုထည့်သွင်းပြီးတော့ဖွဲ့စည်းနိုင်မယ်ဆိုရင်နော်ကျွန်တော်တို့အစိုးရဟာပို့ပြီးတော့အားကောင်းတဲ့အစိုးရမျိုးဖြစ်လာမယ်လို့ကျွန်တော်ကတော့အဲ့လိုသုံးသပ်တယ်။အဲ့လိုမျိုးတကယ်ဟိုအရေးချင်းပြေသွားတဲ့လူငယ်တွေရောရှိမလား။ကျွန်တော်မြင်လာတော့ဟိုကျွန်တော်ကတော့ရှိတယ်လို့မြင်တယ်။ဘာဖြစ်လို့လဲဆိုတော့အဲတချို့ဆိုရင်ဥမာဟိုနိုင်ငံသားမှာပညာသွားတင်တယ်ဟလားအသက်30ကျော်40ကျော်မြန်မာပြည်ပြန်လာတယ်။ဒါပေမဲ့သူတို့မှာဥမာမြန်မာနိုင်ငံရဲ့တမိုင်းနဲ့ပတ်သက်ပြီးမြန်မာနိုင်ငံရဲ့နိုင်ငံရေးနဲ့ပတ်သက်ပြီးတော့ဒီဥစ္စာကိုတော့သူတို့ပြန်လေ့လာဖို့လိုအပ်တယ်။အဲသို့တော်လည်းပဲအဲ့ဒီလိုလေးလာပြီးတော့လိုင်လျောညီထွေဖြတ်တန်းနိုင်မယ်ဆိုရင်ဒါဟာဟိုကျွန်တော်တို့တိုင်းပြည်ရဲ့အပြောင်းလဲအတွက်ပေါ့လေအားကောင်းတဲ့ဟိုအင်အားစုတွေဖြစ်လာနိုင်မယ်လို့မြင်တယ်အဲ့ဒီလိုဖြစ်လာအောင်လဲအစိုးရတွေလွှတ်တော်တွေနော်နောက်နိုင်ငံရေးပါတီတွေကသူတို့ဟလာကောင်းကောင်းဟိုစီယုံပြီးတော့ပုံသွင်းဖို့လိုအပ်တယ်လို့ကျွန်တော်ကတော့အဲ့လိုမြင်တယ်အချိန်ကတော့အရင်ကြီးနောက်ကျတယ်လို့ပြောလို့မရဘူးပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ဟိုအခုဒီအစိုးရတက်တာဆိုရင်နှစ်နှစ်မပြည့်သေးဘူးတကယ်အုတ်ချုပ်တဲ့ကာလာတော့ match လာမပြည့်မှာတော့ဆိုတော့ဒီအစိုးရအပြောင်းလဲအစ်စ်နဲ့လူသစ်တင်နေပေါ့နော်အာလူမန်နေရာမန်နေတာရခဲ့မယ်ဆိုတော့နောက်3နှစ်ကတော့ကောင်းကောင်းဟိုမောင်းနေလို့ရသေးတယ်ပေါ့ဒါပေမဲ့ဒီနေရာမှာကိုယ်ကနေဟ
ဟိုပါပေါ့အရင်ဦးနေဝင်ခစ်တုန်းကလည်းပဲသူလူတွေကိုရွေးတဲ့နေရာမှာပြောကြရတယ်ပေါ့နော်အဲလူတော်လူကောင်းဆိုတာလေလူကောင်းလူတော်ပေါ့အဲသူ့ကိုသစ္စာခံမဲ့သူ့ကိုပို့ပြီးတော့အဲသူ့အတွက်ပို့ပြီးတော့လက်ခံနိုင်မဲ့လူကောင်းကိုအရင်ဦးစားပေးတယ်ပေါ့တော်တယ်ဆိုတဲ့ဟာဒုတိယအဆင့်ပေါ့နော်ဆိုတော့တကယ်တော့ကျွန်တော်တို့ဒီမှာခေါ်ပေါ်ကြရင်လူတော်လူကောင်းပေါ့တော်လဲတော်ရမယ်ဒီလူကကောင်းလဲကောင်းအောင်အဲ့လိုလူမျိုးကိုနေရာပေးရမှာကွန်းဒီလူတော်လူကောင်းလူကောင်းလူတော်အနေနဲ့ရောဘယ်လိုသုံးသပ်မိလဲလက်ရှိအစိုးရရဲ့အဲခန့်အပ်မှုတွေပေါ့မှန်ပါတယ်မှအဲ့ဒါကတော့တကယ်တမ်းဆိုရင်ဟလာဟိုဦးနေဝင်းကလူတော်လူကောင်းကနေလူကောင်းလူတော်ဆိုပြီးတော့ဟိုပြောင်းလဲသွားတဲ့အဲ့ framework ထဲကနေပြီးတော့ကျွန်တော်တို့အခုဒီဘက်အဲနောက်ပိုင်းအစိုးရတဲ့ဟလာတက်လာတဲ့အထီကိုမပြောင်းလဲနိုင်သေးဘူးထင်တယ်ဘာဖြစ်လို့လဲဆိုတော့ဒီကို့ကိုတစ္ဆာခံမဲ့ခုနကလူတွေကိုပဲအဲ့လိုမျိုးဟိုအရေးတော့ကြီးတာဟုတ်တယ်မလား loyalty ပေါ့တစ္ဆာခံမှုဆိုတာကတော့ဒါပေမဲ့ခုနပြောသလိုပေါ့အရေးကြီးတာကပြည်သူကိုတကယ်တစ္ဆာခံမှုလိုအပ်တယ်နော်ပြည်သူကိုတကယ်မျက်နှာမူနိုင်မှုလိုအပ်တယ်ဥပမာအစိုးရကိုတစ္ဆာခံတယ်ဆိုတာအစိုးရဘာလုပ်လို့အလုံးကောင်းပါတယ်လို့ခေါင်းညိတ်နေတဲ့ပုံစံမျိုးမဟုတ်ဘူးเนาะအစိုးရရဲ့မူဝါဒတွေအစိုးရရဲ့လမ်းစဉ်တွေအစိုးရရဲ့လှုပ်ထုံးလုပ်နေတွေကပြည်သူလူထုအတွက်ဝင်တော့ဝင်ဖို့ဖြစ်စေတယ်ဆိုရင်ကိုကပြည်သူလူထုဘက်ကပဲမျက်နှာမူပြီးတော့အစိုးရကိုထောက်ပြရမယ်ဝေဖန်ရမယ်အဲလမ်းတက်ပေးရမယ်လို့ကျွန်တော်ကမြင်တယ်နောက်တစ်ခုကျွန်တော်မြင်တာကတော့ခုနကဒီဟိုပေါ့ဟိုပြန်လဲတိဆောက်ရေးကာလပေါ့เนาะဒီ nation ပြန်လဲတိဆောက်သူဟိုပေါ့ပြန်နိုင်ငံတော်ပြန်လဲတိဆောက်တဲ့အခါမှာကြတော့ခုနကဟိုတတိကျွမ်းကျင်တဲ့ဟာလာဟိုပညာရှင်တွေအခန်းကဏ္ဍတို့လာပြီဗျာဆိုတဲ့အခါမှာကြာတော့ခုနကဥမာပြောရမယ်ဆိုလို့ရှင်ဟာလာအေယာဝတီတိုင်းဝင်ကြီးချုပ်ဆိုလို့ရှင်ဘန်းကျော်နေဆိုဒါတကယ်ဟိုလူတွေကလည်းချစ်ကြတယ်ဟာလာသူကိုယ်တိုင်းလည်းဒီဟိုရိုးသားတယ်ဟာလာဟိုလူလူကြားထဲမှာခုနကဖဏတ်မှာပါပဲနဲ့ရှင်နေဘွက်တွေထီသွားလိုက်နာထိုင်နေတသားနဲ့နေထိုင်နေတူပဲဒါပေမဲ့ခုနကကျွန်တော်အမြင်ရတော့ဟာလာဟိုဟိုစိုက်ပြွေးနဲ့မွေးမြူရေးကဏ္ဍကိုပေါ့ဗျာဟာလာဟိုဥဒီဟာကဒီ NLD ရဲ့ရွေးကောက်ပွဲဂရီမာလည်းပါခဲ့ဟာလာဒီဟာဟိုချိမ့်ပြစ်မယ်ဆိုတော့အဲ့ဂတိကိုဟာလာအကောင်အထည်ဖော်တဲ့ခါမှာကြတော့ခုနကဒီလိုမျိုးရိုးသားတဲ့လူဟာလာစေနာမြစ်တာဟိုဒေါ်ဆန်းစုကြည်အမြဲတမ်းပြောတယ်စေနာမြစ်တာထားတဲ့လူပေါ့ဗျာအဲ့ဒီလူတွေနဲ့တင်လုံလောက်ပြီလားဆိုတော့မိကုံကလည်းရှိတာပေါ့ဆိုတဲ့ခါမှာကြတော့ကျွန်တော်ထင်တာကတော့အခုကတော့အဲနောက်တဆင့်ကိုဆက်သွားခြင်းနဲ့စန္ဒကြောင်အခုလိုမျိုးဟာလာဟိုခုနကဟိုလူတွေဟိုဟိုအနာပေးပြီးတော့ခုနဟိုတက်နိုကရက်တွေပေါ့နော်ဟာလာဟိုဘျူရိုကရက်တွေနဲ့အစားများထိုးမလားပေါ့နော်အဲအဲ့လိုမျိုးမျှော်လင့်ရတာပဲဗျာခုနဟိုဒီအဲပြည်သူကိုကြည်ပြီးအဲကြည်ရမယ်ဆိုတော့တစ္ဆာခံမှုတို့နောက်ပြီးတော့ဟိုအာဂရီမရှိတာတို့လူကောင်းဖြစ်တာတွေကတော့ကျွန်တော်ထင်တယ်တကယ်ကိုဖောင်ဒေးရှင်းပေါ့နော်အခြေခံတရားဟုတ်ပါတယ်ဆိုတော့အဲ့အခြေခံတရားနဲ့မူတည်ပြီးတော့ဦးနဲ့တကယ်ကိုဦးနဲ့ပြောတက်ကနိုခရက်တွေဘယ်လောက်ထိရှာဆောင်နိုင်မှုရှိမလဲဘယ်လောက်ထိအလုပ်တွေကိုမြန်တကယ်တော့ဟိုဝင်ကြီးဆိုတာတနည်းအားဖြင့်ကုမ္ပဏီတွေဆိုလည်းပဲဒါဟိုတကယ်ကို CEO လိုဟာမျိုးပေါ့နော်ဒါဒီတာဝန်တွေကိုဘယ်အခြေနဲ့ဘယ်အချိန်မှာအပြည့်အစုံအောင်လုပ်ရမယ်ဆိုတဲ့ပေါ့ဆိုတော့အဓိကတော့ကျွန်တော်ထင်တယ်အဲ့ဒီအတွက်ကိုအာဒီအပြောင်းလဲရတာရည်စူးတာပေါ့နော်နောက်တစ်ခုကကျွန်တော်မြင်တာကလေပညာရှင်တွေရဲ့သဘောတဘာဝပေါ့လေသူတို့ကပညာရှင်ကဝင်ကြီးတို့ဒုဝင်ကြီးတို့လှုပ်ချင်တာမဟုတ်ကျွန်တော်အမြင်သူတို့အတိအမှတ်ပြုတာကိုသူတို့ကဟိုလိုချင်တယ်တဘောကကျွန်တော်တို့နိုင်ငံမှာတက်ခဲ့တဲ့အစိုးရအတော်များများကိုကြည့်လိုက်ရင်သူတို့ကပညာရှင်တွေကိုနေရာမပေးဘူးလားဆိုပေးတယ်အတိမံပြူလာဆိုပြူဘလို့ပညာရှင်မျိုးလဲဆိုတော့သူတို့ပြောတာကိုနားထောင်ပြီးသူတို့ခိုင်းတာကိုလုပ်တဲ့เนาะသူတို့ဘောမှာတစ္ဆာအပြည့်အဝရှိတဲ့ပညာရှင်မျိုးကိုပဲနေရာပေးတာမျိုးတွေ့ရတယ်အဲ့တော့ပြည်သူလူထုကနေတိုင်းရဲ့ရွေးကောက်တင်မြောက်တဲ့အစိုးရတက်လာတဲ့အချိန်မှာကျွန်တော်တို့မျှော်မှန်းတာကเนาะဟိုဘာလို့လို့အလုံးကောင်းပါတယ်ဆိုတဲ့ပညာရှင်မျိုးတွေပဲမဟုတ်ဖဲနဲ့ဟုတ်လားအရှုထောင့်အမျိုးမျိုးအမြင်အမျိုးမျိုးကနေပြီးတော့ဟုတ်လားဝေဖန်ထောက်ပြနိုင်တဲ့ပညာရှင်တွေကိုကျွန်တော်တို့ကစုစည်းစေချင်တယ်အဲ့ဒီလိုပညာရှင်တွေစုစည်းမှုအားကောင်းမှကျွန်တော်တို့နိုင်ငံရဲ့ဟာလာစီးပွားရေးအပြောင်းလဲเนาะဒီကျွန်တော်တို့ဖွံ့ဖြိုးတိုးတက်မှုအပြောင်းလဲဆိုတော့ကျွန်တော်တို့ကအကြီးအကျယ်ခုံကျော်ပြီးတက်သွားနိုင်မှာအဲနောက်ဆုံးနှစ်ချုပ်သုံးသပ်ကြည့်မယ်ဆိုရင်တော့ Unilever Foundation ဖြစ်တဲ့ကောင်းမွန်တဲ့ဟာတွေလိုတယ်ဒါပေမဲ့လည်းပဲဝန်ကြီးဆိုတဲ့ဟာလည်း political position မလားဆိုတော့သူတို့ကကောင်းဆောင်မှုဆုံးဖြတ်နိုင်တဲ့ position ဖြစ်ရမယ်အဲ့တော့ကျွန်တော်ထင်တယ် vision ဘယ်လိုမျိုးအမြင်ရှိလဲပေါ့เนาะဝန်ကြီးဌာနတကူချင်းကိုကျွန်တော်ထင်တယ်အဲ့ဒါကိုအဲ့ဒါအရေးကြီးလေမှတင်တယ်။အောင်စစ်နေတဲ့ကျေးဇူးတင်ပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ။